ဟိုမဆွေဖြစ်တည်တော့၎င်းမဖြစ်တည်တော့၎င်းဟိုဟာကိုရီးယားတော့ကိုရီးရင်သွေးအနေနဲ့ကိုဆောင်ကြီးဆောင်ရှောင်းပြူထောင်းဟိုပြည့်စိတ်အောင်တွေ့ရဆိုလို့ရှင်ပြည့်စိတ်အောင်မှာဘီစကက်တစ်ချက်ချက်ပြီးပြစ်ချလိုက်တာဖြစ်ဖြစ်အဲ့ဒါအလှူပဲပေါ့အဲ့တော့အလှူတိုင်းအလှူတိုင်းကိုကျွန်တော်ကတော့ထူးခြားတာပါလဲဆိုတော့အဲ့လိုအိတ်နေတဲ့အချိန်မှာပေါ့နော်အဲ့လိုကိုယ့်လက်ကိုအဲ့လိုညတိုင်းပေါ့နော်အဲ့လိုအမျိုးသမီးတရားအဲ့လိုယောဂီရောင်လို့ဆိုတော့အင်းကိုပြတာအမြဲတမ်းမျက်နာတော့မမြင်ရအောင်အမြဲတမ်းကိုယ့်ဘေးနားမှာလာပြီးတော့အဲ့လိုအလက်ကိုအမြဲတမ်းကာအဓိကဘာလို့လဲဆိုတော့အဖိုးကလည်းပါဖောင်းတယ်ကလေးတွေကလည်းပါဖောင်းတယ်လေကလေးဆိုတာဟိုပါခွက်နေတဲ့ကလေးဆိုတာမရှိဘူးလေအဲ့ဒါကြောင့်မလို့ပါဖောင်းလာခြင်းတူလို့ဟိုပါဖြစ်တာဖြစ်ကျွန်တော်ငယ်တုန်းကလည်းအဲ့လိုပါဖောင်းဖောင်းတာအဲ့တော့ကျွန်တော်ငယ်တုန်းကပုံနဲ့တရုတ်ထဲအဲ့လိုမင်္ဂလာပါခင်ဗျာအလှူကြောင်းကအမေပြောပြတဲ့အချက်လက်ကပို့ပြီးတော့ပြည့်စုံမယ်ကြာကျွန်တော်တို့ကတိတ်အချက်လက်ဟိုလက်ဟာလူဝါမှာဆိုလို့ပေါ့နော်အဲ့လိုဒါပေမဲ့ဟိုအကြမ်းအဖြစ်ကတော့လူအယောက်900ကိုပတ်စံဝေးတာပေါ့နော်ဝေးတယ်ဟုတ်ပြီးတော့ဒီအကြောင်းဟိုမက်ဆေ့အတွက်ကိုဟောလုတ်ပေးရရည်စူးပြီးလုတ်ပေးရပေါ့အကုန်လုံးဟုတ်အဲ့ဒါပါအဲ့ဒါလည်းဟိုအများတန်းလူမက်ဆေ့အတွက်ကရည်စူးပြီးတော့လုတ်ဖြစ်နေရပါပဲဒီနေ့မှလောက်တာလည်းမဟုတ်ပါဘူးဟုတ်အဲ့အဲ့ဒီကြားတဲ့ကြီးလာတဲ့တောက်လျှောက်မှာလည်းပဲမက်ဆေ့ကတောက်လျှောက်ထိန်းလာခဲ့တာအဲ့လိုမျိုးဆိုတော့မဆွေလက်ပေါ်မှာမဆွေနဲ့အဖွားရဲ့လက်ပေါ်မှာကျွန်တော်ကကြီးတာအဲ့လိုမျိုးပေါ့နော်ဟုတ်ဘာပဲလှုပ်လှုပ်ပါဘာပဲလှုပ်လှုပ်ကိုနေတတူကလို့ဒီလိုမျိုးအလူကြီးတန်းကြီးမှမဟုတ်ဘူးလေနေတတူကကိုစာကလေးလေးတွေဟိုဆန်လေးတွေကျွေးတာပဲဖြစ်ဖြစ်ပြည့်မလားကြီးကန်းလေးတွေငှက်လေးတွေကိုပါမုတ်တွေကျွေးတာပဲဖြစ်ဖြစ်ဘလို့ကုတူပဲဖြစ်ဖြစ်ပေါ့နော်ဟိုပျက်စိတ်အောင်တွေ့ရဆိုလို့ရှင်ပျက်စိတ်အောင်ကဘီစကက်တစ်ချက်ချက်ပြီးပြစ်ချလိုက်တာဖြစ်ဖြစ်အဲ့ဒါအလှူပဲပေါ့အဲ့လိုအလှူတိုင်းအလှူတိုင်းကိုမဆွေရောအမျှပေးနေပါတယ်ပေါ့နော်ဟုတ်ပီတီကတော့ဟိုဘယ်လိုပြောမလဲအမြဲတမ်းမိတော့လှူနေတာပေါ့လှူနေတော့ဟိုကိုအိမ်ကလည်းပဲအလိုမျိုးအလိုမျိုးတန်းမြင်းနဲ့လှုပ်တယ်ပေါ့လှုပ်တော့ဒီကိုစီနဲ့အကြောင်းပါတဲ့နေမှာလည်းပဲအာမိကြီးတို့ကအခုလိုအမြဲတမ်းအလှူလှုပ်ဖြစ်တော့ကိုအနေနဲ့လည်းဒီအလှူပေါ်မှာအမြဲတမ်းပီတီကတော့အမြဲတမ်းဖြစ်နေတာပေါ့ဟုတ်သူတို့မိဘတွေကလည်းပဲသူတို့နေမှာအဲ့လိုမျိုးအလှူတွေတောက်လျှောက်လှုပ်နေကြတဲ့လူတွေပဲဆိုတော့ဟိုကိုရီမီသားစုနည်းနည်းဟိုတိုက်ဖြင်းတူတာပေါ့နော်တိုက်ဖြင်းတူသွားတာပေါ့ဟုတ်ဆိုတော့အခုဒီနေ့ဆိုလို့ရှင်မဆွေရဲ့နေမျိုးနေမြတ်ပေါ့နော်အဲဒီလိုနေမျိုးမှာဟိုဘာပဲဖြစ်ဖြစ်ဒါအပုံလုံးကိုဒီလိုဟိုတွေ့ခွင့်ဧကန်နာရောနောက်ဒီမရှိတဲ့သူတွေရောပေါ့နော်မရှိမှန်ပါတဲ့သူတွေကိုလည်းဒီလိုမျိုးပေးတာဟိုတကယ်တော့အရန်ကုတူရတော့ကိုကမေးစားလဲပို့ပြီးတော့ပီတိဖြစ်ဖြစ်တာပေါ့နော်ဟုတ်ဟုတ်ရှိလားဆိုတော့ဟိုဘယ်လိုပြောရမလဲဆောက်ဆာခြင်းတော့ဟိုအဲချက်ချင်းမသိဘူးပေါ့နော်လင်မြန်းနေရတယ်မဆွေကိုအိမ်မတ်တည်ရလေကျူကျူလာခေါ်ပြီးတော့အိမ်လာမှဆိုတာအော်ဟုတ်တယ်သူအဲ့လိုမျိုးအိမ်မက်မက်အဲ့လိုအိမ်မက်ကဒီလိုဖျားမှာပဲအဲ့လိုမေးလို့ကျူတဲ့အဲ့လိုအလှလှုပ်နေကြတာအိမ်မက်ထဲမှာအမအန်တီဆွေလည်းပါတယ်ပေါ့နော်အဲ့ဒါကကိုစင်းရဲ့ကြိုက်ပြီးတိတ်မကြောက်ဘူးအော်သူအဲ့လိုအိမ်မက်မက်ဘူးရယ်အန်တီဆွေနဲ့နှစ်ခါသုံးခါလောက်ပေါ့နော်ကိုလည်းမမြင်ဘူးဘူးခဲ့ဘူးဘာလို့ဆိုတော့အန်တီဆွေသုံးခါပြင်မှာမှသူနဲ့ကိုနေဟာဟိုနော်ဟိုအကြောင်းပါတာဆိုတော့ကွာမမိလိုက်ဘူးဒါပေမဲ့အိမ်မက်ထဲမှာတော့အဲ့လိုမျိုးမက်ပူတာပေါ့မက်ပြီးတော့နောက်ပိုင်းကျတော့ကလေးကိုဝင်ရှိပါညာကျတော့ဟိုကိုဒီနှစ်ယောက်ကတော့တရက်ကြီးမက်တာရှားတယ်အဲ့ပတ်ဝန်းကျင်ကဒီတော့မက်ကြတာပေါ့ဟုတ်ကိုကတော့ထူးခြားတာပါလဲဆိုတော့အဲ့လိုအိတ်နေတဲ့အချိန်မှာပေါ့နော်အဲ့လိုကိုလက်ကိုအဲ့လိုညတိုင်းပေါ့နော်အဲ့လိုအမျိုးသမီးတရားအဲ့လိုအဲ့လိုယောဂီရောင်လို့ဆိုတော့အင်းကိုပြတာအမြဲတမ်းမျက်နာတော့မမြင်ရအောင်အမြဲတမ်းကိုဘေးနားမှာလာပြီးတော့အဲ့လိုလက်ကိုအမြဲတမ်းကာအဲ့လိုဟိုကွာလေနမ်းမီနုနာဟဲ့အဲ့လိုအိမ်မက်ထဲမှာပေါ့နော်အဲ့အတင်းယုံတာပေါ့ယုံတော့မကြောက်နဲ့မကြောက်နဲ့တဲ့ဟိုတသက်ပေါ့နော်ဟိုစောက်ရှောက်လာပြီးစောက်ရှောက်ပြေးရခလေးကိုလာပြီးစောက်ပြေးရအိတ်တိုင်းကွာအိတ်တိုင်းလက်ကိုအမြင်နဲ့ကန်ပြီးတော့အဲ့လိုမျိုးပေါ့နော်ကွာအိမ်မက်ထဲကလည်းနောက်ပိုင်းကျတော့လေအကျင့်ပါပြီးတော့သူ့ဟာသူပေါ့နော်အိမ်မက်ထဲမှာလာကွာတော့အကျင့်ပါသွားတာပေါ့နော်ဟိုမသိပ်ပြီးတော့မလန့်တော့စောက်စောက်အကျင့်တော့ကိုလည်းလန့်တော့နော်ပြီးတော့မေကြီးမက်တာကြတော့အဲ့လိုမက်ဆွေကဟိုဘက်အိမ်မှာမနေတော့ဘူးစီဖြိုးတို့အိမ်ကိုပြောင်းတော့မယ်ဆိုပြီးတော့ပြောပြီးတော့ထွက်သွားတာပေါ့နော်ထွက်သွားရင်လည်းခလေးလေးဖြစ်သွားတယ်နော်ခလေးလေးအခုရွယ်လေးပေါ့ဆက်ကားခုရွယ်လေးတော်တော်များဖြစ်သွားရဆိုပြီးတော့အဲ့လိုမျိုးကြီးလည်းမတ်ကြတာပေါ့လေအဲ့တော့ဟိုမက်ဆွေဖြစ်တည်တော့၎င်းမဖြစ်တည်တော့၎င်းဟိုဟာကိုရီးယားတော့ကိုရီးရင်သွေးအနေနဲ့ကိုရီးဆောင်ကြီးဆောင်ရှောင်းပြူထောင်းဟုတ်များတော့ပြသူတို့ဘက်တူတာပေါ့နော်ဟုတ်ကျွန်တော်တို့ဘက်ပဲကျွန်တော်တို့ဘက်ပဲအကုန်တူတာကိုစီအမေအဖေဘက်ပေါ့အမေဖေအဖွားပေါ့နော်အဲကိုစီတို့သူတို့ဘက်ကိုပဲပို့ပြီးတူတယ်ခလေးကမိနာနဲ့စိတ်နေစိတ်ထားတွေပါလေအဲ့လိုမျိုးတူတာပေါ့ဒါပေမဲ့ခန္ဓာကို
ဖွဲ့စည်းပုံပါညာကွာတော့သူ့အမေတို့ပုံစံမျိုးပါပဲဟုတ်ဟောအဓိကဘာလို့လဲဆိုတော့အဖိုးကလည်းပါဖောင်းတယ်ခလေးတွေကလည်းပါဖောင်းတယ်လေခလေးဆိုတာဟိုပါခွက်နေတဲ့ခလေးဆိုတာမရှိဘူးလေအဲ့ဒါကြောင့်မလို့ပါဖောင်းလာခြင်းတူလို့ဟိုဖြစ်တာဖြစ်ကျွန်တော်ငယ်တုန်းကလည်းအဲ့လိုပါဖောင်းတယ်အဲ့တော့ကျွန်တော်ငယ်တုန်းကပုံနဲ့တရုတ်တယ်အဲ့လိုဟုတ်ဟောဟုတ်ကဲ့ဟုတ်ဟုတ်ကျွန်တော်တို့မပဲလှုပ်လှုပ်ပေါ့နော်ဟိုအဓိကကျွန်တော်တို့အလှူတွေလုပ်တဲ့ဟာကိုအဲ့လိုမျိုးအမေရမတစင်အဲ့လိုမျိုးတွေအတိပေးတယ်ဘာညာဆိုတာနတ်လူသားလူခေါ်နိုင်အောင်လို့ပါမုဒိတာပွားနိုင်အောင်လို့ပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တခါကြားဥတယ်ပိုင်လော့ဆရာတော်ဖျားကြီးခေါ်တဲ့တရားထဲမှာပါတယ်ဟိုအဲ့ဒီပေါ့နော်ဒီနတ်ပြည်မှာနတ်စည်းစိမ်တွေနတ်ပြည်ကနတ်သားတွေကခံစားနေကြတဲ့အချိန်မှာဒိန်းဆိုပြီးသူတို့ဘေးနားမှာဗိမ္မာန်ကြီးတစ်ခုပေါ်လာတယ်တဲ့ဘိမှန်ရင်တခုပေါ်လာပြီးနတ်သမီးလေးတစ်ပါးဘွားကနေပေါ်လာတယ်။နတ်ပြည်တို့ဘာလို့မှဟိုလိုမျိုးဒီလူပြည်ရလိုမျိုးကိုလလွယ်ဆယ်လဖွာတာမဟုတ်ဘူး။နတ်ပြည်တို့ဘာလို့ကကြတော့ချက်ချင်းတန်းပြီးတော့ကုသိုလ်အဟုန်ကြောင့်မလို့ချက်ချင်းတန်းပြီးတော့ဟိုမှာဘိမှန်ပေါ်တယ်။နတ်တန်းဖြစ်တယ်ပေါ့နော်။ဘွားကနေတန်းဖြစ်တာမျိုးပေါ့နော်။အဲ့လိုတန်းဖြစ်တော့အကုန်နတ်သားတွေအကုန်လုံးကအံ့ဩဝါကြတယ်ဟာ။ချက်ချင်းကြီးကိုဒီလောက်ခံထားတဲ့ဘိမှန်ကြီးနဲ့တော့ဟိုဘာဖြစ်တဲ့နတ်သမီးပေါ်လာတယ်ကျန်ဆိုပြီးတော့တော်ဆုံးနဲ့တော်ဆုံးဆန်းနဲ့ဒီနတ်သမီးလူပြည်မှာတော့ဘယ်လိုကုသိုလ်ကောင်းမှုတွေလုပ်ခဲ့လဲဆိုတော့ဆုံဆန်းဆိုတော့အကုန်တော်ဆုံဆန်းတဲ့အချိန်မှာအဲ့နတ်သမီးကပြောတယ်သူဘာကုသိုလ်ကောင်းမှုမှမလုပ်ခဲ့ပါဘူးတဲ့ဆိုတော့မဖြစ်နိုင်ဘူးပြန်တော့ပြောခိုင်းတယ်မဖြစ်နိုင်ဘူးဘာကုသိုလ်ကောင်းမှမလုပ်ဖဲနဲ့ဒီနတ်ပြည်မှာဒီလိုစည်းစိမ်မခံစားရနိုင်ဘူးဘာလုပ်တာလဲဆိုတော့ပေးချာချာစဉ်းစားကြည့်မစဉ်းစားရမယ်ဆိုလို့ရှိရင်ရဲ့တခုပဲလုပ်ခဲ့တာတဲ့လူပြည်မှာတော့ဟာတဲ့သူများအလှူမှာပွားပြီးတော့တံပေါက်စားတာ။အာဘီအလှစားတာ။သူများအလှမှာစားနေရင်လည်းအဲ့သူများအလှမှာအဲ့အလှရှင်အလှမှာပေါ့နော်။အလှမှာလှနေတဲ့ဟာကိုကြည့်ပြီး"အော်သူတို့ကကုသူတွေရနေတော့မှာပဲ။အော်သူ့ကိုကြည့်ပြီးတော့ကြည်နူးလိုက်တာ။ဟာဒီလူတွေလည်းစားနေလိုက်ကြတာ။ငါသာဒီလိုမျိုးလှနိုင်လို့ရှိရင်အရန်ကောင်းမှာပဲ။အော်အလှရှင်ကိုစားပီတီဖြစ်တာပေါ့နော်။အဲ့ဒီဖြစ်တဲ့စိတ်ကလေးပဲရှိတယ်။အိမ်လည်းပြန်လည်းပြန်ရော။သူစားစားတာကြောင့်မလို့တွေးတက်ပြီးတော့ဒီဘက်ခေတ်ဆိုလို့ရှိရင်ဦးတော်သွေးကျော်ပြက်ပြီးဆုံးသွားတာပေါ့နော်။ဆုံးသွားပြီးချင်းပဲချက်ချင်းနတ်ပြည်မှာနတ်သမီးလာဖြစ်တာနတ်ပြည်မှာနတ်သမီးလာဖြစ်တဲ့အကျိုးကျေးဇူးကအဲ့လူပြည်မှာသူများအလှူကိုသွားပြီးတော့မုဒိတာပွားတဲ့စိတ်ကလေးတစ်ခုတည်းနဲ့ဖြစ်တာမျိုးပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာအားလုံးလည်းပဲကိုကလှုပ်တဲ့ကုသိုလ်ပဲဖြစ်ဖြစ်သူများကလှုပ်တဲ့ကုသိုလ်ပဲဖြစ်ဖြစ်ကိုလှုပ်တယ်လို့မျိုးမုဒိတာစိတ်ပွားနိုင်ကြရင်ကိုစိတ်နှပါချမ်းသာအေးငြိမ့်နိုင်ကြပါစေလို့ပြောချင်ပါတယ်